ရန်ကုန်မြို့အတွင်းကမတန်ဆန်းသူတွေအတက်သွားလာပို့ဆောင်ရေးလွယ်ကူစင်မြေဈေးပေါ်ရာအတွက်စီစဉ်ဆောင်ရွက်နေတယ်လို့သိရပါတယ်။မြန်မာနိုင်ငံမတန်ဆန်းသူများအတင်းနဲ့ပို့ဆောင်ဆက်သွယ်ရေးဆိုင်ရာကိုယ်စားလှယ်တွေဟာနိုယမ်ဘာ 23ရက်နေ့ကရန်ကုန်မြို့ရှိပန်းတာဟိုတယ်မှာလုံယုံဆွေးနွေးပွဲတရက်ကိုပြုလုပ်ခဲ့ကြပြီးအဲ့ဒီလိုစီစဉ်ဖို့ဆွေးနွေးခဲ့ကြတာပါ။ မော်တော်ကားယင်အသင်းတွေကျွန်တော်တို့သက်ဆိုင်ရာအာဏာပိုင်တွေတာဝန်နဲ့တွေ့ဆုံတဲ့အခါမှာကျွန်တော်တို့လိုအပ်ရင်ဒီအသိပညာပေးလေးတွေကိုကျွန်တော်တို့သွားရောက်ဆောင်ရွက်ပေးမှာဖြစ်ပါတယ်ကျွန်တော်တို့တွေ့ဆုံမှုအတွင်းမတန်ဆွမ်းသူများအတွက်အရင်သုံးပြုရာမှာတွေ့ကြုံရတဲ့ခက်ခဲတွေကိုလျှော့ချနိုင်ဖို့နဲ့အဆင်ပြေနိုင်မဲ့နည်းလမ်းတွေကိုရှာဖွေဖို့အသေးစိတ်ဆွေးနွေးခဲ့ကြပါတယ်
ကျွန်တော်တို့ရဲ့ဒီနေ့ကမ္ဘာမှာရန်ကုန်မြို့အတွင်းကမတန်ဆွမ်းတွေရဲ့သွားလာပို့ဆောင်ရေးလွယ်ကူစင်ပြေစေဖို့ခုလိုဆွေးနွေးပွဲတွေရှိလာတာဖြစ်ပါတယ်။ ဆွေးနွေးပွဲကိုပို့ဆောင်ဆက်သွယ်ရေးနဲ့ဆိုင်တဲ့ဝမ်ဘီအက်ကိုယ်စားလှယ်တွေအပါအဝင်ဝါတာဘတ်ကကိုယ်စားလှယ်တွေမြေထားငားရဲ့ဘက်ကကိုယ်စားလှယ်တွေနဲ့မြန်မာနိုင်ငံမတန်ဆွမ်းအဖွဲ့ချုပ်ကအဖွဲ့ဝင်တွေတက်ရောက်ဆွေးနွေးခဲ့ကြတာလည်းဖြစ်ပါတယ်။